ထားတဲ့ဘုရားကိုကျွန်တော်ကျမတို့ဘယ်လိုနံပါတ်1မှာမထားနိုင်ပါဘူး။နေ့စဉ်တိုင်းမှာတသမီးလိုကအချားအရာတွေနဲ့ယူချက်ချက်ပါ